မင်္ဂလာပါခင်ဗျာ The Brevis Time YouTube Channel နဲ့အားလုံးကိုကြိုဆိုပါရစေဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်လာရှုချင်းနေနေရာအတိအကျလမ်းမိထားတယ်၄ချိန်၄ချိန်ဤစိတ်နေမှာပဲနော်မင်းတို့တရင်နေရတယ်မင်းတို့ဖုန်းလိုင်းနေဘလောက်ဖြက်ဖြက်မင်းတို့ကိုကန့်အကြက်ဖက်လမ်းနဲ့ကန်တောင်းရသူဒီ TNN တွေလက်ဖက်တွေ PDF တွေเนาะမင်းတို့ကိုမကြိုက်တဲ့ပြည်သူလူထုတွေကတရင်ပေးတာမင်းတို့ပြည်သူလူထုတွေကိုဒုက္ခပေးစရာမလိုဘူးဟုတ်ပြီလားအဲ့တော့မင်းတို့ရှိတဲ့နေရာတွေကိုเนาะအတိအကျပေးတာเนาะအဲ့တော့ရမခါကြီးပြောတော့မင်းတို့ရသွားပြီဆိုဟမ်ရမခါကြီးပြောမင်းတို့ရသွားပြီဆိုပွဲမပြီးသေးဘူးကွာပွဲမပြီးသေးဘူးနော်ပွဲမပြီးသေးဘူးလေးချိန်လေးချိန်အခုနေရာအတိအကျတောင်းထားတယ်တောင်းပြီးပြန်ပြောပေးမယ်နော်မင်းတို့ကမင်းတို့ဟိုလူကိုလိုက်မဲပြီးတော့မှလိုက်သက်ဒီလူလိုက်မဲပြီးလိုက်သက်မင်းတို့အချမ်းပက်လက်နဲ့ကင်တောင်းချမ်းသူတဘုံနေရဲ့အောက်တန်းကြစွာလှုပ်တဲ့လှုပ်ရက်တွေကိုမြို့ကန်နေတော့အေးချင်းအေးချမ်းစွာနေထိုင်ခြင်းနဲ့ပြည်သူလူထုတွေသူတို့ကတက်မတော်နဲ့လည်းမသက်ဆိုင်ဘူးနော်အဲ့ဒီလာချိုးဘက်ကပြည်သူလူထုတော်တော်များများကသူစီပွားရေးသူလှုပ်တယ်သူအချိုးအမျက်ကိုပဲသူကြည့်တဲ့လူတွေများတယ်နော်တမရုံနဲ့လည်းပတ်သက်မှုရှိတယ်ဆိုတာကတော်တော်ဟိုရှားရှားပါပါပဲလမ်းပေါ်မှာသွားတယ်မောင်ကိုလှုပ်တဲ့လူတွေလောက်တာဒါတမရုံတွေနဲ့တချို့ပေါ့နော်ပတ်သက်တာပတ်သက်တာဆိုတာအရင်တော့ပေါ့စီသေးတဲ့ကောင်တွေအဲဥပမာတစ်ခုတစ်သေးတဲ့လူတွေကြောက်သေးတဲ့လူတွေလောက်ပဲလာချိုးမျိုးကန်နေပြည်သူလူထုတွေအားလုံးတော်တော်များများကသူ့ဘာသူရိုးရိုးသားသားနဲ့အေးချမ်းစွာလှုပ်ကန်စားတောင့်နေထိုင်ခြင်းနဲ့ပြည်သူတွေကြီးပဲအဲ့ဒီပြည်သူတွေကမင်းတို့မင်းတို့ရဲ့လုံပုံကိုင်ပုံတွေမင်းတို့အောက်တန်းကြကြနဲ့မင်းတို့လာချိုးမျိုးယူမင်းတို့ရပါပြီဆိုပြီးတော့လင်းရင်လင်းပြန်ပြည့်အမြောက်တွေရှိတယ်ရှိပြည့်တယ်ပြည့်လင်းနေလာနေတာပဲနော်မင်းတို့အောက်ကပေးတဲ့တည်င်းနဲ့အပေါ်ကနေပြီးတော့ကင်းထောက်ပြီးတော့မှဖြုတ်တာနော်သဘောပေါက်လားမင်းတို့ဘယ်လောက်ထိကြာကြာဆက်နေနိုင်မလဲဆိုတာစဉ်းစားမင်းတို့ဗျာမင်းတို့စိတ်တစားဖြစ်ပြီးတော့ယူတော့သွားရင်တော့မပြောတတ်ဘူးနော်မင်းညာလာချိုးကို၄ချိန်၄ချိန်နေရာမေးထားတယ်ပြန်ပြောပေးမယ် good job ကျွန်တော်ဆွမ်းနာတင်တဲ့ post ပေါ့နော်အဲ့ဒါက community standard ဆိုပြီးတော့မှဘန်းခံရတာဘန်းခံရတာကကျွန်တော်ပြောချင်တာကကျွန်တော်အဲ့ဒါဒီချောင်းကြီးနဲ့เนาะဒီလက်ပံလာတို့အဲ့ဒီရွာတွေပါတယ်ပေါ့နော်ไอ้ post ก็ตัวเนี้ยเปลี่ยนๆมาแล้วไม่ดีมันตีนတော့ကျွန်တော် sharing เปลี่ยนလုပ်ပြီးတော့มาကျွန်တော်ตัวเนี้ยก็ปูပြီးတော့ကျွန်တော်ตင်ခိုင်းมั้ยเนาะไอ้ตลอดเลี้ยวดีคินอู้เน่บ้านมาผิดตาริยอบ่เนาะเนาะลาโชมาพงไลน์โกดีโกกั่นเนี่ย MNDA ดิอาจารย์บัดตองจันทร์เนี่ยละนักไก่ตะบงเนี่ยဖြတ်ไล่လို့ตะดิ้นโหไม่ย่าหรอกเราก็ตะดิ้นย่าเลยကျွန်တော်ကဒီသတင်းရတယ်ကျွန်တော်ไลน์บ่ไม่ตင်อ่ะไม่ตင်တော့อูบ่แล้วကျွန်တော်ไลน์บ่ตင်သူรู้ติมาจ้ะโหลကျွန်တော်တော့ဒီตีบอตะดิ้นนี่လာရှိုးတဲ့ရင်တွေကိုကျွန်တော်တို့ကပြောချင်ပါရဲ့တဲ့မပြောရအောင်အဲ့လိုပို့ပေးနေရတာเนาะပို့ပေးနေရအဲ့တော့ကျွန်တော်ကဘယ်တော့မှ post ကိုကျွန်တော်တင်ပြီးရင်ပေါ့เนาะ marketing ဖြစ်စီမှန်ခဲ့သည်ဖြစ်စီဘာပဲဖြစ်ဖြစ်ဗျာကျွန်တော်ပြန်ဖြတ်ရိုးထုံးစံမရှိဘူးအဲ့ဒါကျွန်တော်ယောက်ျားပဲကျွန်တော်မလုတ်ခင်နေရဆုံးဖြတ်တယ်လုတ်ပြီးဆိုကျွန်တော်ဆုံးဒီလုတ်တတ်တဲ့အချင်းရှိတယ်ဒါကျွန်တော်ငငယ်တဲ့ကျွန်တော်ရဲ့အချင်းစရက်เนาะအဲ့တော့ဟိုအခုပြောချင်တာတော့ဒါထားတော့အိခါနေပြီပေါ့เนาะအိခါနေပြီဟိုဒီမှာကျွန်တော်ယူရီးယားပြတာယူရီးယားနေကျွန်တော်အကူကြီးတယောက်လက်ဆောင်ပေးတာဒီအရက်အကူကြီးကိုကျေးဇူးတင်တယ်နော်အဲ့ခါနေပြီဆိုတော့ကျွန်တော်အရက်တော့မတော်ဘူးဖြတ်ထားတာဒါပေမဲ့ပြီးတော့တွေ့မှရမယ်အခုတော့တွေ့တော့တွေ့နေဒီမှာတောက်ချင်တာမာရီဒန်းလာပါလေဒီအရက်ပေါ့နော်ဒီအရက်ကလေးယူရီးယားလုံးဝအရက်အမှန်ကန်လေးပေါ့နော်အဲ့ဒါလေးတောက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့လည်းလက်ဆောင်ထပ်ပေးသေးတယ်ဗျဒါလက်ဆောင်တော့လုံးဝတော့ကျွန်တော်ကဒါဟန်နစီဗျ
NSC ပါနော်လက်ဆောင်ပေးတယ်အဲတောက်ချင်သူတွေလာခဲ့နော်ဇဘုံရင်တည်အောင်စုံစမ်းပြီးတော့လာကြဟုတ်လားပြင်ဦးတွေမှာရှိရဲ့ညီကိုတွေကတော့တောက်လို့ရတယ်အပြင်ဆိုင်ရောက်ရင်ဒီအရက်ပလင်းတွေကကားရဲပဲထည့်ထားမှာကားရဲထည့်ပြီးတော့အပြင်မှာတွေ့ရင်တူတူတောက်ကြမယ်နော်လက်ဆောင်ပေးရတယ်အများကြီးဒီမှာရောဟိုဒါ black label တွေရောပေါ့နော်ဒီမှာအရက်ဒါမှကျွန်တော်အရက်မတောက်ဘူးအဲကျွန်တော်နေပြီးတော့သွားရင်လည်းတောက်တယ်အကိုကြီးကကျွန်တော် 50 year ပေးတယ် white run ပေါ့နော်ကျွန်တော်ရမ်းကြိုက်တယ်အရက်ကတော့ဖြတ်ထားတာအဖြစ်ထားတာအဲ့လိုပေးတယ်ပေးခံရင်လည်းဖြတ်တော့ဖြတ်ထားရဒါပေမဲ့တောက်တယ်နောက်တစ်ခုကကျွန်တော်မှာအရန်စိတ်တွေမွန်းကျက်လာတာတွေဆွေးမြေ့စရာတွေခံစားစရာတွေအဲ့လို feeling လေးတွေရှိလာကျွန်တော်တို့ပြင်ဦးလင်မှာနိုင်ငံတော်အဲ့ဂီယာလန်းဆိုတာရှိတယ်အဲ့ဒီမှာသွားပြီးတော့ကားထဲမှာထိုင်တော်ပြီးတော့မှအဲ့တစ်တော့ရိုက်ရင်ရိုက်တယ်အလွမ်းအဆွေးသချင်းတွေအဲ့တင်ပြီးတော့ရိုက်တာရှိတယ်နော်လူစားတိုင်းမှာခံစားချက်တွေရှိတယ်နော်အဲ့အရာဘယ်ကျွန်တော်ကငကိုရက်ဖီးရဲ့ကောင်ဆိုတော့လေဟိုအဲ့လိုအဆွေးသချင်းနေဆိုအရင်ကြိုက်တဲ့ကောင်ဆိုတော့အဲ့လိုတော့ရှိတယ်ဆယ်လ2024ပေါ့နော်အဲရှီတန်းဟိုပို့ဖို့မှာပေါ့နော်ကျွန်တော်ပြောတဲ့ဆော်တာတွေပေါ့နော်ခေါင်းစုပ်ကတော့ကျွန်တော်မရသေးဘူးခေါင်းစုပ်ကကျွန်တော်ကအရက်ခေါင်းစုပ်ဝယ်ရမယ်ထင်တယ်အရက်ခေါင်းစုပ်ကတော့နည်းနည်းဈေးကြီးတယ်ကျွန်တော်တက်မတော်ကခေါင်းစုပ်ကတော့ကျွန်တော်တို့ဟို3,000-4,000နဲ့ရတယ်ပေါ့နော်နောက်တော့ဆော်တာကလည်းကျွန်တော် 4,000 ဈေးနဲ့ရတယ်4,000နဲ့ပဲ9,000သာမန်ရောင်းရင် 9,000 ပေါ့နော်အဲကျွန်တော် 4,000 ဈေးနဲ့ပေးတယ်ပေါ့နော်အဲကျွန်တော်ရဲ့လောက်ရက်ကိုဂုံပြူတာရဲ့အဲသူတို့လည်းနိုင်တဲ့ဘက်ကနေပြီးတော့လူပေးတာရဲ့အမတွေပေါ့နော်အဲ့လိုမျိုးအဲ့တော့လောလောဆယ်ကအဲ့ဒီဆော်တာတွေလူမဲ့လူတလောက်ကျွန်တော်ပွင့်ရင်ပြောမယ်ဗျာရှင်းနှမ်းမှာနော်ဟိုပေါ့နော်ဟိုတိုက်ပွဲဝင်စစ်သည်များအတွက်သူတို့လိုအပ်တယ်ဆိုလို့ရှိလို့ရှင်သူတို့လိုအပ်တာတွေကျွန်တော်ဆက်သွယ်လိုက်ကျွန်တော်အကုန်လုပ်ပေးမယ်နော်ကျွန်တော်ဘာမှမငင်းဘူးအခုဒီမှာကိုကျော်စိုးဦးကပို့ထားတဲ့အနွေးတွေတွေအဲတချို့တော့ဟိုအမျိုးသမီးအဲ့လိုမျိုးဟိုအဝတ်စားတွေလည်းပါတယ်အသစ်တွေလည်းပါတယ်ဟိုတပတ်ရစ်တွေလည်းပါတယ်အကျွန်တော်တပတ်ရစ်တွေကိုတော့ဖယ်လိုက်တယ်အဓိကတော့အသစ်တွေပဲပေါ့နော်အသစ်တွေနဲ့အဲ့တော့ဟိုနေ့ကအကိုကြီးလူထားတဲ့ထွက်စုတွေအနွေးတွေတွေအပြင်ကျွန်တော်ဘက်ကဆစ်စော်တာတွေပြီးပေါင်မုတ်အလုံးတစ်ထောင်ရယ်အကိုကျော်စိုးထည့်လာပြီးတဲ့သွေးကျေးစီသွေးကျေးစီရယ်နော်အဲ့ဒါတွေနောက်တော့ဆက်လိတ်တွေဆက်လိတ်တော့မှဒီနေ့ကျွန်တော်ဟိုမှာဆက်လိတ်အစည်း90လောက်မသိဘူးလူထားတာသွားမယူပါသေးဘူးပေါ့နော်အဲ့ဒါလေးတွေကျွန်တော်လုပ်နေတယ်တခုကဒီမှာပေါ့နော်ဒီလိုကြည့်လိုက်ရင်တော့ဘောင်းမြန်သွားထွက်မလားမသိဘူးနော်အမကွန်ပျူတာဒီပလိုမာနော်ကွန်ပျူတာဒီပလိုမာတက်ချက်ကြီးစရေးတင်တဲ့အမှတ်စဉ်6အမှတ်စဉ်6ကနေတိုက်ပွဲဝင်စစ်သည်များအတွက်လူတန်းမာတည်တဲ့12,600အဲ့ဒါကိုတက်ချက်ကြီးစရေးဇာနီအောင်ပေါ့နော်ကျွန်တော်တို့ဒီပြင်ဦးလင်တက်နေတဲ့မှာရှိပါတယ်သူကနေပြီးတော့မှသူ့ရဲ့ကွန်ပျူတာဒီပလိုမာတက်ချက်ကြီးအဲစရေးတင်တဲ့အမှတ်စဉ်6မှာတက်ခဲ့တဲ့တငယ်ချင်းတွေနော်အားလုံးရဲ့အလူဖြစ်ပါတယ်အဲ့ဒါ12,600နောက်ထပ် तू ကစော်တာကိုကျွန်တော်ကတထည်ကို4,000နဲ့ရတယ်ဆိုတာကိုပြောလိုက်တယ်ပြောလိုက်တော့ तू ကအထည်90သာ4,920ဆို2,000ထက်လူတွေ14,600နော်ဒီကဒါတော့ကျွန်တော်ကတက်မလို့သားအချင်းချင်းပြန်လူတာဖြစ်တဲ့အတွက်ကျွန်တော်နမဲကြော်ညာပေးလို့ရတယ်နော်2,000ကတော့ဒီကဘောတော့ဒါကျွန်တော်လိုအပ်တဲ့နေရာကျွန်တော်အခုအုတ်ထုတ်တွေရောလိုမယ်ကျွန်တော်တို့ဒီဘက်မှာစောင်းတွင်းတွေရောက်လာပြီစောင်းတွင်းတွေရောက်လာတဲ့အတွက်ဟောအနွေးတွေအဲဒီလိုခေါင်းစွတ်တွေအဲအဲ့လိုမျိုးပေါ့နော်လိုအပ်တဲ့အတွက်ကျွန်တော်တို့ကတိုက်ပွဲဝင်စစ်တီတွေကိုတက်နိုင်တယ်လို့ကျွန်တော်ဖြည့်ဆည်းပေးမယ်အဲ့တော့ပြောချင်တာကဒီပေါ့နော်ကွန်ပျူတာဒီပလိုမာတက်ချက်ကြီးစရေးတင်တဲ့အမှတ်စဉ်6ကပေါ့နော်သူတို့ဒီလည်းရှိနေလို့မဟုတ်ဘူးသူတို့လည်း5,000 1,000 5,000 1,000 ਨੇ သူတို့အပတ်စဉ်ကိုစုပြီးတော့မှလှူတာဘာဖြစ်လို့လဲဆိုတော့သူတို့ကစစ်သားချင်းကိုချင်းစာနာတဲ့စိတ်နဲ့เนาะတိုက်ပွဲဝင်စစ်တီတွေကိုသူတို့ကိုယ်တိုင်ရှေ့တန်းမှာအဲမတက်ရပေမဲ့ရှေ့တန်းမှာတိုက်ပွဲဝင်နေတဲ့စစ်တီတွေရဲ့ခံစားချက်ကိုရှေ့တန်းမှာရှိနေတဲ့စစ်သားတွေနဲ့အညီဒီတိုက်ပွဲဒီကွန်ပျူတာဒီပလိုမာတက်ချက်ကြီးစီးတင်တဲ့အမှတ်စဉ်6ကတမလို့သားညီကိုတွေအားလုံးကလှူဒန်းတဲ့အလူဖြစ်တယ်အဲ့
Aduh, si dia mah yau si ni dia ceno lu tamro dari. Nau dia mah cedoh cianci kere sedih dia di. Kamiaru ne aduh aduh si latu hebi romat. Time bi aku makahu ni bi me kamiaru lu ade atau apa ni gu. Turut tenai ne bagani. Thoban ni barai. Tangga toto gu siapa barai bo no. Tamro dah cinci. Unyer le dia si ini reason ni lu biore bo no. Taya cawasan nanti nama tu itu, emaroh kongju madan luar ini, ni lu ni jatuh no tuil, no alam yuri le, tembro dajin, tembro dajin, tembro mida dajin, tembro mida dajin jin, DJ ma, bubi lo ma, wanwan ya me, api ya me, kujin sana daya me, no, eri sedi si bulu le, nado ku jenau, toto miami aga, piaja aga, nado ku asli bapa le, no di mana asli garo miale, di toku beju jalan me. Kumpul dah diploma, tercakap jisih itu na, emasin cawangan ni. Tapi walaupun sedih mian tu, ludaan mati sura. Or di luar selai cawangan ini le, terus ludaan ni, mui le, lubi le, selai le, lubi le. Elah ini ceno, pusing orang mah pih barai bo no. Ceno orang tahun cina bo dia, alu selai kiri di bo no. Selai baca cina lai umeh dia, anya dua mah jisih boleh je no. Jangan kau mah dia. Ceno sedih di le, tau kau mah dia bo. Nampak apa ceno biar le? Ceno ga? Musa orang ale seorang sabu dua persen tensi seluruh le, no tensi seluruh jono dah nampiri cuma pioro. Kayama ye boleh ni mohingaru, panadu, kaunso tu anuiru, luge orang ale tisse boleh dua mabe jono luge. No piro je jono ruhua, sizan, mana? Aib mabe jono luge. Amia aiba. Aku tangkang sulle jono tena entalau, jono bobi nara Maria, no jono bobi jono rumah bobi nai nahu baje kain baje chani bo, no. Jangan baca ni jauh, jono alam nenek wuih dia, buaya lah, doa lah, kakek lah, bo, no, ada jauh mulu. Ado, jono ah di pihulin tenai, bo, no, pihulin tenai mah, tanpa jauh meli, kau masuk ini mana, pucang, teko, tiako, no, kau bermasuk di bermasuk ini, bermui omdi omka, cunyau mengogli, no, everybody ah, jono ruah, panjang, jono ini arai ni. Wah, luni ya le sudah. Bagus lor le lumer lulu pior le, no? Bagus lor abe. Ado, pasang luni ya le soi. Pin ulun sudah. Aku temro kagoi uzi jo bojo muzi me online ya. Dia si apa sen? Ente sakua, apa sen? Ente sakua pih de. Tujo apa usoi? Dia si apa sen? Nasan ni kapih de. Ceno piorje naga. Dia si di odia di luni ni par elari piorje nama hobu. Now the good on city di miao miao zwa mwetou bilai de Defense Service Academy suri chanji ya Pien ulin tane ma shi Eri lo jen du li ga Aku lo tong khan O Maria de Beijing A Mandalay A Pien ulin No adana taipo pyo ni de achi ma Ti Pien ulin tane o No Atako siyo tobi lo ma kagwe thare Chilin chimian city di o No city dai Paya sedap juga, alam awak sedap. Cenderung orang takkan sedap juga, amiran sedap sahine. Tiada kan hujah tharar. Aduh, cenderung di pihulin tenye, di lagi pihulin tenye, pernego area go, jendu taikailu cemolu mayang kagwe penir temro dari go. Cenderungnya aduh aduh, cenderung lumiul amiaji papa bazi lu sudahne. Palo leh suruh mew ni ni ale, ejane. Yang dua ale di pinguin ulu jene. Tapi elu lah, aku jama karu lu. Pinguin tenye mewu. Yang dua, sederhan api. Tapi boleh pasang lama suruh jene. Cenoro di pinguin ejane mew le mew ni bidu lulu le toka ya doa me. Cenoro temero ye pungje de. Amiaji jasung doa me. Eri itu pinguin temero prolo biroma. Itan bu cawu meli, hobe mah nyong wah ngokeli, asui nyong me omdi omga bamui hoba piu, ceno ceno piole piu jang deko deko, no ma nyongbei, no nyongbei nyongku, amiaji amiaji pihulu ukarare temro dai ean nera mugu, eri temro dari atua, ceno di, ceno koran sihku tua biro ma ada ane yego. Sunlu sunzar lu biro ma, ceno gurai, ceno ye fani ne, no, temro dariu pubang biro ma, temro dariu ceno lu lain apa de? Acau dia aga, pihulin sura asyen lah tamai cimare, temro ye asyen lah tamai cimare, mute mute apa de? Palu le minji do masih, no, T
DSA ចောင်းကြီးရှိတယ်เนาะចောင်းဆက်နဲ့ចောင်းရှိเนาะအဲ့တော့ကြတော့ကျွန်တော်တို့ကပင်ဦးလင်တက်နယ်ကိုကာကွယ်နေတဲ့တက်မတော်သားတွေကိုအားအင်းနေဖြစ်စီဖို့အတွက်လူအပ်တာမှန်တယ်များကျွန်တော်ကူညီမယ်ကျွန်တော်ရောက်အောင်ပို့ပေးမယ်လူအပ်တာကိုပဲကျွန်တော်ပြောစစ်သားကတော့ဗျာရှင်းရှင်းလေးပဲခင်ဗျာစစ်သားမှာရိတ်ခါရှိတဲ့အဆိုရှိတဲ့အချောက်ရှိတဲ့ဒါပေမဲ့ရှေ့တန်းမှာ မြေပြင်မှာရင်ဆိုင်နေရတဲ့လူသားအားလုံးသိတယ်เนาะအဲ့ဒါလည်းကျွန်တော်အပူတွေအများကြီးစကားတွေမပြောခြင်းအဲ့အတွက်ကျွန်တော်ပြင်ဦးလင်တက်နယ်နဲ့ပတ်သက်ပြီးတော့ဒီလောက်အလုတ်ဘာလို့လုတ်နေလဲဆိုရင်နာမည်ရခြင်းလို့ကောင်းခြင်းလို့မဟုတ်ဘူးတက်မတော်ရဲ့တမိုင်းကြောင်းတွေရှိတယ်เนาะတက်မတော်ရဲ့တက်နယ်လေးဖြစ်တယ်မျိုးနေတဲ့ပြည်သူလူထုတွေကိုအေးချမ်းခြင်းနဲ့စိတ်နဲ့ဒီမျိုးကိုအကာ
เนาะบาเบ้หลูอัจฉะชิๆลุ้งส่งไปนี่ล่ะဖြစ်တယ်အဲ့ဒီအတွက်လူတန်းပြုတ်ပြီးတဲ့လူတွေအားလုံးကိုကျွန်တော်ကျေးဇူးအထူးတင်ပါတယ်ညီမပါဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပြီးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်နောက်ဆက်ရှင်ပါတယ်ခင်ဗျာ